ยาตาจากูบุญกุฏานะอโยเปดะลองย่องนี้จากงอจินตัตตวะป้องโดติเอกปุญญีหิเสยสุปมาเชยวินสาติตระเสียเมียวเลมติมตังเสสิดะอโลเมตโจจาวเอกินติลุบงมาเลอโชเมียนะบวมาเลสิงตะวนวนยมามินีเปมาเลโชจาจา อาสาดาเต็งตระเต็งโลอัจฉิญญิญญะจะเลโกอีตังตระจินลีจะยามาตัตตวะลีโกอโจเปยาโกบงเนโกผิดจะยะเนลูโลกะเนยะคู่เฉยมาบายีจีเนะเดะลงโลกะจีชอกจีรออะคะลูจีสีละเตยะป้อฉะลงอาจีเนอะทุจิญลุงเนเดมาสีละโกทิงเกยามามะติวตูโรเนมะไฉนเดโลผิดเนจะทิงกะกะ လူတို့ဒီသီလကိုမြတ်မျိုးကြတယ်လူကြီးတွေကလည်းဥပုသ်တွေကစိတ်ပတိဂိုင်းလို့ကြောင်းကံပြသွားလို့သီလတောက်လို့နေကြတယ်လူငယ်တွေကလည်းအတုလိုက်ကြတယ်ယခုခေတ်မှာတော့တဲ့မျိုးကြီးပြကြီးမှာသာပြီးတော့ညံဖြစ်နေတယ်သီလဟာဘယ်လောက်ကောင်းတယ်လဲသီလနဲ့ဒီပြီးဆိုရင်ကိုတောင်းတကြပြည့်စုံတယ်သီလနဲ့ဒီနေတာစိတ်ကိုအလိုလိုရှင်းပြောနေတယ်သီလနဲ့ဒီတော်သူကြီးဆန္ဒပြည့် တချို့ကပြောတယ်တပည့်တော်ဘာလိုခြင်းနေတာဘာဆန္ဒမပြည့်ဘူးဗျာတိဗာမလားတိလမှမရှိပဲ။ဟိုဟာလိုခြင်းလို့ဆရာတော်ကြီးမေတ္တာပို့ပေးပါ။ဘယ်သွားခြင်းလို့အဲ့ဒါဆရာတော်ကြီးမေတ္တာပို့ပေးပါလက်မကလေးတွေလာပြကြ။မှတ်ပုံခြင်းလေးတွေလာပြတိလကတော့ဘယ်မှမသိဘူး။တိလရှိတော်သူလွယ်လွယ်ကူကူပြည့်စုံတယ်။တိလမရှိရင်ဘာမှမပြည့်စုံဘူး။တိလလောက်ကောင်းတော့အရာလောကဘာမှမရှိဘူး။တိလဒီဖြူစင်တော့အရာပ
ေရောအဲ့ဒါသီလပြည့်စုံလားဥပမာပါဏာတိပါဒသတ္တဝါတဲ့မတတ်နဲ့မတတ်တဲ့ကြီးပြီးရောသီလတစ်ခုပြည့်စုံလားသုံးယောက်ချာမခိုးနဲ့မခိုးပဲနေဟောသီလနှစ်ပါးပြည့်စုံသွားပြီမဟုတ်မှလည်းစကားမပြောနဲ့ဟောသီလသုံးမျိုးပြည့်စုံသွားပြီအဲ့ဒီလိုသီလနဲ့ပြည့်စုံပြီးဆိုမှဖြင့်လောကကြီးတစ်ခုအလွန်ကောင်းအလွန်ကောင်းတော့ငါးပါးသီလပြည့်စုံတော့ထူးခြားတော့လောကကြီးအကြောင်းဟောမယ်စေကြာဝလာလူရင်ပြောနေကြည့်ကြစေကြာဝလာစေကြာဝလာဆိုတဲ့စကားကစေကြာဝလာအနန္တစေကြာဝလာကလေးတသိမ့်စေကြာဝလာတိုက်တကောက်အဲ့လိုပြောနေကြည့်ကြတယ်ဗုဒ္ဓဘာသာလေးဖြစ်တော့ကြောင့်ဒီစကားကြီးကြားလိုက်ကြတယ်လေလုံးတမြင့်မှုစေကြာဝလာတစ်ခုစัจ java လာတိုက်တောက်လို့လည်းပြောသေးတယ်စัจ java လာကလေးတသိန်းလို့လည်းပြောတယ်စัจ java လာအနန္တဆိုတဲ့စကားလည်းရှိတယ်စัจ java လာဆိုတာလေးကျွန်းကျွန်းလေးကျွန်းကလေးကမြေမုံတောင်ကြီးတစ်ခုပေါက်တယ်ဘေးကပတ်လေစัจ java လာကဒန်းကြီးရံထားတယ်အဲ့ဒါစัจ java လာတစ်ခုဒီထဲမှာကျွန်းလေးကျွန်းရှိတယ်အဲ့ဒီလိုပဲစัจ java လာတွေတစ်ခုတစ်ခုတီးပြီးတော့တတော်တတော်လေစัจ java လာပေါက်တိုက်တောက်ရှိတတောင်းတတောင်းတွေ့တယ်အဲ့ဒီတွေ့ဒါကိုဖြစ်ပေါ်ဖြစ်ပဲဇာတိခက်လို့ခေါ်တယ်အဲ့ဒီစัจ java လာတိုက်တတောင်းနဲ့ဆက်လို့အခြေကဆိုလေးရှိကြတယ်ဘယံငုတ်တုံရောင်တော်လှုပ်ခါမဘုံတော်ဝကြဇိုးရဲ့မလေးရဲ့အောက်ပြေမောင်းနေတော်တို့ဘိုးဝဲခဲ့ကွယ်အနားနှစ်ဘက်မှာတဲ့စိမ့်လူချဲအလဲမှာပြားရောင်ဝက်တွေနဲ့တို့မလေးခင်သူဝင်လို့ရက်တဲ့လက္ခသံကျွန်ဘောသာတောင်းတိုက်ကကြာသာဆိုတာတောင်းတိုက်ကကြာဆိုရဥစ္စာစัจ java လာတိုက်တတောင်းကိုပြောခြင်းဖြစ်တယ်စัจ java လာတိုက်တတောင်းဖြစ်တယ်စัจ java လာတိုက်တတောင်းတွေဖြစ်တယ်အဲ့လိုစัจ java လာကလေးတသိန်းဆိုတာမြတ်စွာဘုရားကယရဏစုတ်ကြီးဟောတော့အခါစัจ java လာကလေးတသိန်းကနတ်မြမာကြီးလာပြီးတော့တရားနာရတယ်ကလေးတသိန်းဆိုတာရှိတယ်စัจ java လာအနန္တဆိုတာဘယ်လိုဟာပြောလဲစัจ java လာအနန္တဆိုရေးတက်လို့မကုန်ဘူးအနန္တဆိုတော့ပင်ချေတင်ချသွားနဲ့အတူတူပဲကဏ္ဍရေးလို့မရနိုင်ဘူးတက်နဲ့သုံးလေးကဏ္ဍရေးမရဘူးများပြတော့ကြောင့်ဒါပြင်အတင်းချေကအနန္တဆိုတော့ကဏ္ဍနဲ့ရေးချင်ရင်ဘယ်လိုရေးရမလဲဆိုရင်တက်နောင်သုံးည140ချအဲ့ဒါအနန္တစัจ java လာအဲ့ဒါပင်ချေရတစ်ခုပဲလို့အဲ့ဒါနားလည်ရမယ်တခါကလောဟိတတအမိရှိတော့ယတိကြီးသူကအလွန်တဘောချက်တယ်သူကတဘောချက်လိုက်တာကသူရဲ့ဇာအပင်ကြီးကဘလောက်ထိအောင်ချက်တယ်လဲဆိုရင်သံမေရိတ်ကိုမြားပြစ်တယ်လို့အချိန်တော်တည်းစัจ java လာတစ်ခုကိုကျော်သွားဖြတ်ပြီးတဲ့ဖြစ်တယ်ဒီလောက်တော့သူတဘောကမြင်တယ်
ညာတော့ကြောင့်မြေဆုံးမိုးဆုံးကိုငါရှာပြီမယ်ဆိုပြီးတော့မြေဆုံးမိုးဆုံးဘယ်မှာရှိလဲလို့ရှာတယ်တနေ့တော့ခါဆွန်းစားပြီးတဲ့ကအဲ့ရရကိုသွားတယ်ညာနေနေဝင်လို့ပြန်လာခဲ့တယ်မြေဆုံးမိုးဆုံးမတွေ့ခဲ့ဘူးစကြဝဠာကြီးသေးတယ်နောက်တည့်ရနောက်ဖက်ရှာကြည့်တယ်နောက်ဖက်လည်းသူနည်းလကောက်ပဲတနေ့ကုန်းလို့ရှာပြန်လာခဲ့ရမဆုံးဘူးတောင်းရရှာခဲ့တယ်မဆုံးဘူးတောင်းလည်းမကျင်းလာသေး
တော့အချိန်ခိတ္တအနာယူတော့အချိန်လေးကဖယ်ရင်ကြောင်တော့အချိန်တိုင်းဇံပင်ရင်သုံးရင်မြေဆုံးမိုးဆုံးရှားမယ်ကိုရဲ့လောကကြီးကိုရှားနေလိုက်တာအနှစ်တရာပြည့်လို့လားလဲသူသူတသိကြသွားတယ်မြေဆုံးမိုးဆုံးရှားလို့မတွေ့ဘူးတဲ့အဲ့လောက်ကြည့်အောင်မင်းစက်ကြဝလာတွေများတယ်တနည်းအားဖြင့်ဇံပင်ရင်ရတော့ယန္တာတပါးဒီသူဒီစက်ကြဝလာတွေဘယ်လောက်များပါလဲဒီသားကျင်စန့်ကြည့်တော့မယ်ဆိုပြီးတော့တပိတ်ထဲကိုမွန်ညင်းစိတ်တွေအပြည့်ချက်တပိတ်ထဲမွန်ညင်းစိတ်တွေအပြည့်ချက်ပြီးတော့စက်ကြဝလာတစ်ခုထင်မွန်ညင်းစိတ်တစ်စိတ်တစ်စိတ်ချပြီးတော့သွားတယ်တပိတ်ထဲကမွန်ညင်းစိတ်တွေကုန်လို့သာပြန်လာကြတာစက်ကြဝလာတွေကထုံသေးဘူးအဲ့လောက်တော့များပြားတယ်အဲ့ဒါကိုထောက်သောအဖြစ်စက်ကြဝလာအနန္တစက်ကြဝလာတွေလွတ်များတယ်နော်ဒါတွေဘယ်ပတဝီသာဝကမရင်နိုင်ဘူးဆိုပထဝီသာဝေရေးတာကလက်လမ်းမီယာလေးတွေရေးတာဘုလန်းကအဲ့တကိမိုလူမျိုးတို့အာဖရိကဆိုလွာလေးတွေရေးနေတယ်ဆက်ပြီးပထဝီဆရာတို့မရေးနိုင်တော့အဘိမေရှင်တို့ကသိတော့ဘုံပြလောကလူကိုကြောင်ခေါ်မယ်ဆက်ကြဝလာပြောမယ်ဆက်ကြဝလာဆိုတာဘာကိုလဲဆက်ကဝါလာကိုတော့ပါဠိစကားကိုသုံးတယ်ဆက်ကဝါလာကိုဆက်ကြဝလာလို့ဆိုတယ်ဆက်ကဝါလာကိုဘယ်လိုသုံးထားလဲဆိုတော့ဝိနည်းဘိဒကတာရတ္ထဒီပဏိတိကကြောင့်၌နေမိတန်ဌာနသတိသေးနာသက္ကဝါလပပလေနာပရိခိတ္တကြသက္ကဝါလံတိဘဝစတိနေမိတန်ဌာနသတိသေးနာအကွက်သံသံသက္ကဝါသက္ကဝါလပပလေနာသက္ကဝါလတောင်တို့ဖြင့်ပရိခိတ္တကြဝိုင်းရအတိအဖြစ်ရောက်သက္ကဝါလံတိသက္ကဝါလဟူ၍ဘဝစတိဆိုအပ်၏တဲ့နေမိတန်ဌာနအကွက်ဆိုလားတံပြူဆရာမြတ်ခေဆက်တဲ့ထက်တောင်ကြီးတွေကိုပိုပဲ့ဒီပဲအကြာမရှိအပေါက်ဝရှိခေဆက်တာအဲ့ဒါကိုနေမိခေါ်တယ်ဒီကဲဆိုဆက်ကြဝလာတတိုင်းကြီးကဘေးကဝိုင်းဝိုင်းကြီးဝိုင်းထားတယ်အဲ့ဒီအချက်မှရုပ်သူငါတွေနေကြတယ်ဆက်ကြဝလာတောင်ကြီးကဝိုင်းရံထားတယ်တဲ့ဆက်ကြဝလာတိုင်းကြီးကဘလောက်ကြီးမြင့်မားတယ်လဲဆိုတော့ဆက်ကြဝလာတတိုင်းကြီးရဲ့တောင်ကြီးရဲ့အမြင့်ကခုခဲ့ဆုံးတော့ပေးနဲ့တိုင်းလို့မရပါဘူးမိုင်းနဲ့တိုင်းလို့လည်းမရပါဘူးကီလိုမီတာနဲ့တိုင်းလို့လည်းမရပါဘူးမရတော့အဲ့ဒါကိုပြောတော့အခါစัจ java လာယူဇနာနဲ့ကပြောလို့ဖြစ်တယ်စัจ java လာယူဇနာအားဖြင့်ပြောရမယ်ဆိုရင်အမြင့်ကယူဇနာပေါင်း4,000အမြင့်ဆုံး4,000မြင်တော့စัจ java လာတိုင်းကြီးဖေးကရတယ်စัจ java လာတိုင်းကြီးကဝိုင်းဝိုင်းကြီးဖြစ်တယ်စက်ကြဝလာတန်းကြီးဝိုင်းနေသောကြောင့်ဒုသူငါတီတော့ဟာစက်ကြဝလာတန်းကြီးအပြင်မှာနေကြတယ်ပထဝီသားကိုရောင်းတယ်ရောင်းသားတွေဖတ်ကြတာတော့ပထဝီကစက်ကြဝလာကဘာလောကကြီးကကဘာလုံးကြီးလို့ရေးထားတယ်ဗုဒ္ဓဘာသာကျမ်းဂန်ကကဘာလုံးလို့လည်းမရေးပါဘူးကဘာပြားလို့လည်းမရေးပါဘူးကဘာဝိုင်းဆိုရင်မှန်လိမ့်မယ်စက်ကြဝလာတန်းကြီးကဝိုင်းဝိုင်းကြီးရံထားသောကြောင့်ကဘာဝိုင်းကြီးဖြစ်တယ်အဲ့ဒီစက်ကြဝလာတရားကြီးအတွင်းဘာကြီးရှိလဲရေတွေရှိတယ်ရေတွေအပြည့်ရှိတယ်ရေတွေကကျုပ်ဝင်ရေရဲ့အချက်အမြင့်စက်ကြဝလာမိုင်အားဖြင့်4,200မြင့်ရေတွေရှိတယ်အဲ့ဒီရေတွေရဲ့အလေကျတဲ့မှာတောင်ကြီးတစ်လုံးရှိတယ်ဒီတောင်ကြီးကိုမြင့်မော်တောင်လို့ခေါ်တယ်ဒီတောင်ကြီးကအမြင့်ဘယ်လောက်မြင့်တယ်လဲဆိုတော့စက်ကြဝလာယူရနာအားဖြင့်ယူရနာပေါင်း10,400မြင့်တယ်ရေရဲ့အပေါ်မှာ10,400ဟုတ်ရေတဲ့မြင့်မြုပ်နေတာကလည်း7,400မြင့်မြုပ်နေတယ်။ဒါကြောင့်မို့7,400နှစ်ပြန်ဆောင်တော့မြင့်မို့တောင်းလို့ခေါ်တယ်။အဲ့ဒီမြင့်မို့တောင်းကြီးရဲ့ထိတ်မှတာဝရင်သာနတ်မြို့ရှိတယ်။ကြာမဲဆံရတာဝရင်သာနတ်ပြည်ကမြင့်မို့တောင်းကြီးထိတ်မှရှိတယ်။မြင့်မို့တောင်းကြီးထိတ်ကဘလောက်ကျဲပြန့်ကြတုံးလို့ယူဇနာစက်ကြဝလာ100ကျဲတယ်။အဲ့ဒီပေါ်မှာယူတာဝရင်သာနတ်မြို့ရှိတယ်။မြင့်မို့တောင်းကြီးရဲ့ချက်ဝဲမှာယူကတော်တောင်းရှိတယ်။တောင်ကျင်900ရအမြင့်ဆုံးတောင်မြင့်မော်တောင်ကြီးရဲ့ချက်ဝက်ယူကန်တောင်ထိပ်မှာ
အရှုပ်ပဲအနောက်ပဲတောင်ပဲမြောက်ပဲတို့နဲ့ဘုံတွေရှိတယ်နတ်ဘုံတွေအဲ့ဒီဘုံတွေမှာလောကပါဠိနတ်ကြီး၄ပါးကြီးရတယ်ဆိုတော့ဝစတုလောကပါဠိနတ်မင်းကြီး၄ပါးလို့ခေါ်တယ်အရှုပ်ပဲကနတ်မင်းကြီးတစ်ပါးအနောက်ဘက်ကတစ်ပါးတောင်ဘက်ကတစ်ပါးမြောက်ဘက်ကတစ်ပါးဆိုတော့ဘုံပိတ်မှန်နဲ့သုံးဆောင်နေကြတယ်ဆိုတော့ဒီတရားမင်းရဲ့စတိတော်များကြီးရဖြစ်ကြတယ်သူတို့ကလောကကြီးကိုစောင့်ကြသောကြောင့်လောကပါဠိနတ်မင်းကြီးလို့ခေါ်ကြတယ်ထို့ပြင်ကိုယ်ကံအားလျော်စွာသတ္တမရဲ့နတ်ဘုံရောက်နေတော့နတ်တွေလည်းအများကြီးရှိသေးတယ်ဒါကမြင့်မော်တောင်ရဲ့ထက်ဝက်မှာဒီတော့ဘုံကိုပြောတယ်တို့အခုမြင်နေရတော့ကောင်းရင်ကလာနေမြက်ခတာယာတည်းဟာယူကံတို့တောင်ထိတ်နဲ့ညီမြသောနေရာကသွားနေကြခြင်းဖြစ်တယ်ပထဝီအကြောင်းဆုံးစာဝတ်ကြီးကြတော့ကဒါတွေကမသွားဘူးကဘာကြီးကလဲနေတယ်လို့ဆိုပါတယ်ဒီတို့ဗုဒ္ဓဘာသာကျမ်းဂန်ကဒီလိုမဆိုပါဘူးမြို့မတော်နဲ့ထက်ဝက်ယူကံတို့တောင်ထိတ်ကသွားနေတာချင်းဖြစ်တယ်မြို့မတော်ကြီးရဲ့အရှိတ်ဘက်မှာရေထဲကနေမြေပြင်ကြီးတစ်ခုပေါ်နေတယ်ရေထဲကနေပေါ်သွားကြောင့်ကျုံးခေါ်တယ်အဲ့ဒါအရှိတ်ဘက်ကျုံးမြို့မတော်ကြီးအနောက်ဘက်ကလည်းမြေထဲကရေထဲကနေမြေပြင်ကြီးတစ်ခုပေါ်နေတယ်အဲ့ဒီမြေပြင်ကြီးကိုအနောက်ကျုံးလို့ခေါ်တယ်မြို့မတော်ရဲ့မြောက်ဘက်ကလည်းရေထဲကမြေပြင်တစ်ခုပေါ်ထွက်နေတယ်အဲ့ဒါမြောက်ကျုံးခေါ်တယ်မြင့်မတော်ရဲ့တောင်ဘက်ကလည်းရေထဲကမြေပြင်ကြီးတစ်ခုပေါ်ထွက်အဲ့ဒါတောင်ကျုံးခေါ်တယ်။ပါဠိသုံးစကားအားဖြင့်မြင့်မတော်အရှိဘက်ကကျုံးကိုပုပ္ပဝိတ္တခကျုံးတယ်။မြင့်မတော်နောက်ဘက်ကကျုံးကိုအပရာဂောယာနာကျုံးတယ်။မြင့်မတော်မြောက်ဘက်ကကျုံးကိုဥဒရဂုရုကျုံးခေါ်တယ်။မြောက်ဘက်ကျုံးပေါ့။မြင့်မတော်တောင်ဘက်ကကျုံးကတော့သဘူဒီပကျုံး။ဒုသူကနေကြတာသဘူဒီကျုံးမှနေကြတယ်။အဲ့ဒီဟာကိုအမိယူပြီးတော့ကဘာအေးကကျောင်းဆောင်ကြီးတယ်ကျောင်းကြီးလေးကျောင်းရဲ့အမိကိုအပေးထားခြင်းဖြစ်တယ်။ပုပ္ပဝိတ္တဟကျောင်းဆောင်အပရာဂောယာနာကျောင်းဆောင်ဥတ္တရဂုရုကျောင်းသဘူဒီပကျောင်းဆောင်ဆိုတာကျောင်းကြီးလေးကျောင်းအမိတွေဖြစ်တယ်။ဒီကျောင်းလေးကျောင်းပေါ်မှာလူတွေရှိကြသလားရှိတယ်။အဲ့ဒီလူတွေဟာအကျိုးတူးသလားတူးတယ်သို့တော်မတူးဘူး။တူးတာဘာတူးတယ်လဲဆိုတော့ဒီလူတွေဟာခြေထောက်နဲ့ကျောင်းပါရတယ်တူးတယ်ရန်ကြောင်းပါတယ်တိုးတယ်ကစားပါတယ်စကားပြောတယ်တိုးတယ်ယောက်ျားမိန်းမရှိကြတယ်တိုးတယ်အဲ့ဒါတိုးသောကြောင့်ကစားပြင်အသာစားတယ်စကားပြောတယ်အဲ့ဒါတိုးတယ်တိုးတော့ဒီအထက်900အသက်ရှင်ရတယ်အနည်း900ပြည်တော်နေမှာသေးတယ်အနည်း900မပြည့်ခင်သေသွားတယ်လို့တယောက်မှမရှိဘူးထိုနေ့တူမြို့မတော်ရဲ့အနောက်ဘက်ကျောင်းမှာနေကြတော့လူတို့ကြီးမိုးရောလေးကနေပြီးတော့သေတော်လေးတိုင်အောင်သိုးတော်ဒီအနှစ်900အသက်ရှည်ကြတယ်။အနှစ်900ပြည့်ပြီးမှသူလူများသေကြတယ်။အရှိတ်ဘက်ကျွန်းနဲ့အနောက်ဘက်ကျွန်းတို့ဒီအနှစ်900ကိုတူညီကြတယ်။ဝိမုတ်တော်ရဲ့မြတ်ဘက်ကဥတ္တရဂုရုကျွန်းနဲ့နေကြတော်သူတို့ဒီ၅ပါးသီလမြဲသောကြောင့်ထူးကြတယ်။ကုသိုလ်ကံထူးသောဘုံပြေဖြစ်တယ်။သိုးတော်ဒီအနှစ်တစ်ထောင်ရှည်တယ်။မိုးရောလေးကနေပြီးတော့သေတော်လေးတိုင်အောင်အနှစ်တစ်ထောင်ရှည်ကြတယ်။အနှစ်တစ်ထောင်မပြေတော့သေသွားတဲ့လူတယောက်မှမရှိဘူး။ဒါမြောက်ကျွန်းရဲ့ထူးခြားချက်။မြို့မတော်ရဲ့တောင်ဘက်သဘူတဲ့ကျွန်းနဲ့နေကြတော့လူတို့ဒီအသက်နဲ့မူသေးမရှိဘူး။တခါတရံအသင်ချေရတယောက်အသက်ရှိတယ်။အသင်ချေရရှိတော့ကအသက်တွေဟာကိုယ့်အသက်လည်းမသိဘူးသူ့အသက်လည်းမသိဘူး။မင်းအသက်ဘယ်လောက်ရှိလဲသိဘူးကိုယ့်အသက်လည်းမသိဘူး။အသင်ချေရတယောက်အသက်ရှိတယ်။ရမန်ရန်ကောင်ဆုတ်သွားတယ်။ဆုတ်သွားတော့ကဆင်းနဲ့တန်းရှိအောင်ဆုတ်တယ်။ယနေ့တို့သဘူတိကျုံသူကျွန်းသားတို့အသက်ဒီလူတို့အသက်တရားတန်းဖြစ်တယ်တရားတန်းဆိုတော့လေမြတ်စွာဘုရားပွင့်လွန်မှုတော့အချိန်ကလည်းတရားတန်းပဲဖြစ်တယ်ယနေ့လည်းတရားတန်းပဲဖြစ်တယ်တရားတန်းဖြစ်တော်တော့မြတ်စွာဘုရားရှင်လက်ထက်ကတရားပြည့်သူများကြတယ်ယနေ့ကမှတော့တရားတန်းဆိုတော့လေတရားရှိတော်သူတွေလူတစ်ကောင်တစ်ယောက်တော့မရှိကြဘူးအကြင်းကြီးကပြန်လူသွားတော့မန္လေးကျော်ကဝိသုဒ္ဓအောင်ဆရာတော်ဘုရားကြီးတရားနဲ့သံဃာနဲ့ဆိုတဲ့မြန်မာပြည်၌ဗန္ဓုလဆက်သူကြီးနဲ့အမှုထမ်းခဲ့ဘူးသောရှေးဟောင်းဆက်သူတော်ကြီးဦးတောင်ကြီးသူကဘရင်ပြည်နယ်မှာနေတယ်။အဲ့ဒီဦးတောင်ကြီးရဲ့186နှစ်ရမှာဆွဲလွန်သွားတယ်။သူသမီးတော်120အသက်ရှိသွားတယ်။သို့တော်ဒီလိုလူတွေကရှားပါလေ။မန္လေးကတို့သောသိညာသာတွေမှာတော့မန္လေးပုံသားတွေကယခုနဲ့မွေးဖွားသောသားတွေအသက်80ရှေးလက်တန့်80ရှေးလက်တန့်သာဒီပြန်သူတို့ရေးကြတာပဲဟုတ်လားမဟုတ်လားသိဘူးသူတို့အတက်ကတော့တရားလမ်းတော့အပေါ်ရှိတယ်တရားလမ်းနေရာဆိုအလွန်ရှားတယ်ရှားကြောင့်မို့အချိုးရှိတယ်ရှင်းနောက်900မြောက်မှ1000တောင်ရဲမရှိဘုန်းကြီးဆိုမဲ့လိုက်ဆိုကြရှင်းနောက်900မြောက်မှ1000တောင်ရဲမရှိ
ชื่อน้องงาอย่าเหย้ามาตะทองตองแย้มสิโซจักแม้ชื่อน้องงาอย่าเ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 ชื่อน้องงาอย่าထူးခြားသောဥဒ္ဒရာဂုရုကျောင်းကြောင့်ပြောမယ်။ဥဒ္ဒရာဂုရုကျောင်းဒီမြို့တော်ရဲ့မြောက်ဘက်မှာရှိတယ်။မြို့တော်မြောက်ဘက်မှာရှိကြသောဥဒ္ဒရာဂုရုကျောင်းသူကျောင်းသားတို့တို့လိုလူတွေပဲဖြစ်တယ်။ပထဝီပြင်းကြီးပေါ်နေတော့လူတွေဖြစ်ကြတယ်။တို့တော့သူတို့မှာထူးခြားသောစိတ်ထားရှိတယ်။သူတို့စိတ်ထားကအားလုံးတယောက်မကြံငါးရာတိလမြဲကြတယ်။တတဝသက်သက်ချင်းမရှိဘူး။ပါဏာတိပါဒကောင်မရှိဘူး။အာလိနာဒါနကောင်သူများဥစ္စာခိုးခြင်းမရှိဘူး။မဟုတ်မှန်တဲ့ကပြောခြင်းမရှိဘူး။အဲသူသားအိမ်ရပြတ်မှားခြင်းမရှိဘူးဒေယသေးရတောက်ခြင်းမရှိဘူးအားလုံး၅ပါးတိလမြဲကြသောကြောင့်သူတို့အကျိုးပေးသည်အလွန်ထူးခြားကြသည်သူတို့သည်အလွန်ထူးခြားသောအကျိုးပေးရှိသောကြောင့်လူလည်းမကနတ်လည်းမမြတ်သောလေ၅ပါးတိလမြဲသောကြောင့်ကံကောင်းသောပုံပြေလို့ရှိတယ်ဥဒ္ဒရာဂုရုကျွန်း၌ဒီဝါသောမိုးသည်တရားနှင့်အညီရသည်မိုးခေါင်သောလက်လုံးမရှိဘူးမိုးများလုံးသောလက်လုံးမရှိဘူးရေကြီးသောအခါလုံးမရှိဘူးလေပြေးတိုက်တယ်မရှိဘူးမုန်တိုင်းကြတယ်မရှိဘူးပုဒုအားဖြင့်ဆောင်းရာသည်အေးလုံးသောဆောင်းရာသည်လို့မရှိဘူးပူလုံးသောလွေရာသည်လို့မရှိဘူးအမြဲတမ်းသူတို့ညီညံ့နေသောရာသည်ပုဒုရှိတယ်မြောက်ကျိုးသူမြောက်ကျိုးသားတို့သည်သီလ၌တည်းငဲသောကြောင့်သူတို့သည်နွားကျွဲဖြင့်လဲလုံးလဲထွန်ရခြင်းမရှိဘူးနွားကျွဲဖြင့်ရာထွန်ရခြင်းမရှိဘူးသူတို့ဒီစားဖို့ရအလိုလိုပေါက်သောဓလေးစဘာတွေရှိအလိုလိုပေါက်သောဓလေးစဘာများကသူတို့ဒီသီလနဲ့ငဲသောကြောင့်အခွန်မဖုံးဘူးအခွန်ဖုံးသောဓလေးစဘာများကိုစားကြင်ကြက်အလိုရှိသလောက်ယူ၍စားကြတယ်အလိုလိုပေါက်သောအခွန်ဖုံးသောဓလေးစဘာများကိုသူတို့ချက်သောအခါသူတို့ဒီအိုးကိုဘယ်ကရတော့အိုးဘုရားကိုအိုးမလို့ရအောင်အိုးမဝဲရဘူးအိုးကိုပရိသာပင်ကရတယ်သူတို့ဒီသီလနဲ့ငဲတော့ကြောင့်ပရိသာပင်ကလူတို့အသုံးတောင်ပြည့်စည်တယ်ပုံလုံးရှိတယ်။သူတို့ဒီဝတ်ရှင်ဖို့ရအဝတ်တွေအားလုံးပရိသာပင်ကရကြတယ်။ပရိသာပင်ကလူတို့ဝတ်ဖို့အဝတ်တွေရှိတယ်၊ခြုံတယ်တွေရှိတယ်၊အခင်းတွေရှိတယ်။လူအသုံးတောင်အားလုံးပရိသာပင်ကရတယ်။ပရိသာပင်ကနေရာနိုင်ရှိတယ်။သီလနိုင်ငဲပြီးသူမှပင်အရာခသိမ့်ကောင်းတယ်။ဒီအကြောင်းတွေဘယ်ပထဝီကမှမရင်းနိုင်ပါဘူး။အဲ့ဒီမြောက်ကျွန်းသူမြောက်ကျွန်းသားတို့ဒီသီလနိုင်ငဲတော့ကြောင့်အလိုလိုပေါက်တော့အခုံဖုံးတော့ဓလေးဆံကိုယူ၍ပရိသာပင်မှရတော့အိုးထဲမှထည့်ထည့်ပြီးတော့ရေထည့်ထည့်ပြီးတော့အဖုံးအုပ်ချက်တော့ကမီးနဲ့မချက်ရပါဘူးသူတို့ဒီချင်းချက်မဆုံးဘူးပဒမ ्या ခနောက်ပေါ်တင်တယ်ပဒမ ्या ခနောက်ပေါ်တင်တာတော့အလိုလိုထမင်းဖြစ်သွားတယ်ပဒမ ्या ခနောက်ပေါ်တင်ပြီးချက်ရတော့ကြောင့်အနည်းနာမှလူထိုင်ထမင်းချက်ရခြင်းမရှိဘူးလူကသွားခြင်းရသွားပဒမ ्या ခနောက်ပေါ်တင်ထားမကြည့်တော့ကြောင့်ထမင်းကသူ့ချက်သွားလိမ့်ဘယ်တော့မှမရှိဘူးအနေတော်ပဲနေတယ်။ပထမခဏပေါ်တင်း၍ချက်တော့အလိုလိုပေါက်တော့အခွန်ဖုံးတော့ဓလေးဆံကစားတော့အခါနတ်တုတ်တာကဲချုံမြင်ရအလျတာရှိတယ်။အလွန်ဩဇာကောင်းတယ်။အလွန်ဩဇာကောင်းသောကြောင့်သူတို့မှခင်းမလို့ဓမင်းတစ်မျိုးရဲ့စားကြတယ်။ဓမင်းတစ်မျိုးတဲ့ချုံမြင်သောစားစားရသောကြောင့်သူတို့ကိုယ်ခန္ဓာနဲ့ရောဂါမရှိဘူး။ဘာခင်းမှမလို့ချင်းချက်စားရမလို့ဘူး။သူတို့သဘူတကျုံမှတော့ဓမင်းစားရတော့လေဆံတဲ့ဩဇာမရှိဘူး။ဩဇာမရှိတော့ခြင်းမင်းနဲ့ဖက်စားဖို့ရှင်းလို့လေရှင်းလို့တော့ရောက်သေးဝတိရှားပြီးတော့ရှင်းချက်စားရတယ်သူတို့ဒီရှင်းမလို့တော့ရောက်ဘာကြည့်တဲ့ဆံအသားမှမစားဘူးကြည့်တဲ့ဆံအသွေးသားစားခြင်းမရှိတော့ရောက်သူတို့ကိုယ်ခန္ဓာပေါ်၌ဘာယောဂါမှမရှိဘူးဘာယောဂါမှမရှိတော့ရောက်သူတို့မှရှင်းမလို့ဘူးရှင်းမလို့ဘူးဆရာဝန်မလို့ဘူးဆေးရုံမလို့ဘူးသူနာပြုမလို့ဘူးသူတို့မှယောဂါမရှိဘူးအနှက်တချောင်ကာလပတ်လို့ဘာယောဂါမှမရှိဘူးတို့သဘူလေးကျောင်းကလူတွေကတိတ္တဆံအသွေးသားတွေတဲစားကြတယ်။တိတ္တဆံအသားတွေစားတော့ကြောဂါတွေဖြစ်လာကြတယ်။တိတ္တဆံအသားမစားသေးခင်ရှေးခက်ကလူလောက၌သဘူလေးကျောင်းမှာလဲယောဂါမရှိဘူး။ဘုရားဟောပါဠိတော်ရှိတယ်။ဘုရားဟောသုတ္တနိပါပါဠိတော်၌ဘုရေလူလောက၌လူတို့သည်တိတ္တဆံတို့အသွေးသားမစားကြသေးခင်ရှေးခါတုန်းကတယောရောဂါသုံးပါးသောအနာတို့သည်အာသုံးဖြစ်ခဲ့ဘူးလေသည်ပါဠိတော်အနာသုံးမျိုးရှိတယ်အနာသုံးမျိုးသာဆိုဒီမှာအစာစားခြင်းအစာမစားပဲနေရင်ခါတယ်အဲ့ဒါယောဂါတစ်မျိုးကိုယ်ကြိမ်ကြလို့ရှိရင်ကိုယ်တယ်အဲ့ဒါယောဂါတစ်မျိုးဒါယုတ်ကန္တာဖော်ပြမှုပြောတာယုတ်ကန္တာနဲ့ဒီယောဂါနှစ်မျိုးဖြစ်တယ်ခုခက်ကယောဂါမဟုတ်ပါဘူး
这个佛啊罗经底下罗经佛啊长大底下长大，这路长大就起大了，要个这牛的，哎呀，能罗嘎嘎劈他，你都牛不要嘎了，怎么开家的？哎呀，都牛呗，起来的，地里上对咱们大家这个啊，都是不得叫嘛那个，路的地里上对的咱的啥拉家多看，啊，差那屋地罗给起。古代十八道那苗族的阿宗皮家来的，也早些好了嘛。也早不要紧，来在这个地里上的大家早讲。刘老干呢，那苗古代呢十八皮哪来的？哎呀，都是那个古代小八岁的，哎呀，我古代十八。那古老，人家在马路那苗古代十八干嘛不跑？古也是在来干嘛不跑？古老是伢来干嘛不跑？古老是厂来干嘛不跑？那来多多拉我们。八角来说了，陆地个地的上沙对这沙家的，古根嘛，古老把后个那边了，底下的雷拉家，美利坚的英格兰嘛，雷拉也，西亚文尼瓦也啥也，西亚文尼两个快快比了，跟沙瑶家的对雷拉家的，跟沙瑶家的这些见面的，古老把这的后这边的英格兰的美利坚，别讲几个朋友跟沙瑶家见面的来了，瓦也。下午你娘快的不快的来了家多看英格兰啊美利坚的不面的八角英格兰啊不面呀来了压力不多要了多长的娃娃要了啥长要拿了来了多看多长也没叫不好哭的压力不多叫不好哭的啥叫撇得的包拉的八角来说了英格兰路没有面哪个龙大的都说个哪个大阿西的路用几家的都说个哪里搞我的使用这个干的盲人的不得干的制作部的出来的这两个大辈子的给爸妈教你要你的将将他们哪里的主办的设备哪里设备的给爸妈不能开要你爸妈别个的后几天的我也是这样的啊哭着哪里的啥路跟啥有个偏方地路哪里的啥也要这个让我哪里我也没要啊哭着没照顾哪里的我哪里的阿姨跟啥有个偏的啊，或者谁家来去找的？把咱们是不能给他要个去。啊，或者叫我们英格兰嘛，啊，咱家小姐也是啊，快把内在那些快快查地皮。如果的在内在交流性啊，咱们大家啊，高中白头送别家的。哎，这第六的咱们稍微呢，把大家们来说，用家姐办的，对了个。把妈爹妈抱着的，这边的这个用家家的，哎，这边的哎，这边的啊，我答应高年路。用家查查的细的，都到他排查了。啊，咱沙县叫姚家片片张，棉麻地嘛，江宁盘嘛，其他个棉麻地亏咱们沙的，亏咱沙县张国清人老大了就说的。啊，亏在人家的后来发现的，杨公庙各把一百多万嘛，什么人家三个亏咱的咋样的？亏个是东龙对的，就在这咋罢了的。哎，杨公庙个什么人家的亏咱先吃杨公庙，高家的也了，苦干了抢了家家的，忙里要拉着。这个阿姨要表明的，碰见忙来这个，你帮家面上你那个，碰见着爱人家那个呀，忙来了不给钱包，啊，或者忙来我刚刚要拿着，忙来的不给钱呀，拿来没有必要啥呀，拿来，本来钱公家拿来了没了，这个阿姨个，你非得个着帮忙来往家，没嘛这个到到商家打完了，对吧嘞？这个阿姨来先要这个阿姨个。没嘛的呀，到到参加了，那别的个钱呀拿了，没有地塞呀拿了，都到阳光这个嘛的嘛包不，哈哈哈哈哈，忙的都别表你了，哈哈哈哈哈，这个一个谁表你的呢？苦干了没嘛的，到到上来帮啊，一年这个撇不了，一年那么八百我也拿来的，你也拿命干来吃的，哎，这个一个帮你来把地丢的，都到地毛给你地上跑不？哎呦老家一个哎呦骗你啊赶紧打个今天上大大大要要个面的叫能苗军路苗军路欧德拉古路军路个八黑妈们路不八黑妈们路不路路靠坐空碰到的雷上我有雷大被妈压到欧列车把这面看到我电影切杀到欧杂两天别总到那都两天都到杀杀家叫都都够看到的我咋的你总理的那两个都大爷你说的要个跟家的把要个妈妈洗澡要切用门路不要就是要就是他都的都都嘛把那些把家干不洗不那都啊列大切白钱不洗不阿里那当那不要我咋扩钱不洗不某某的这个表钱不洗不
သို့သုံးပါပြည့်စုံလို့ရှိရကာမေတုမိစ္ဆာသာရကံမရှိဘူးဒေယိတရဲ့တောက်ချက်မရှိဘူးဘာအပြစ်မှမရှိဘူးမရှိတော့ကြောင့်သူတို့ဒီမှာဖမ်းရန်ဖြေရမလိုဘူးပြီးတော့သူတို့မှာနေဖို့ရအိမ်ဒီအလိုလိုရတယ်သူတို့နေတဲ့အိမ်ဒီကသက်ပင်တွေကအိမ်ဒီအလိုလိုဖြစ်နေတယ်တီလာနဲ့မြဲသောကြောင့်အိမ်ကိုယ်ကလည်းမဆောက်ရဘူးသက်ပင်အိမ်ဒီကပေါ်လိုက်တာသက်ပင်အိမ်ကလုံးလေးလုံးနဲ့မိုးလုံးနဲ့အခင်းရှိတယ်သက်ပင်အိမ်တွေကနေကျင်တဲ့လူဝင်းတွေကိုလူကဟိုလူနေလို့ရှိရင်ငါဝင်နေမယ်လို့မရှိဘူးလူချင်းမရှိဘူးအလိုက်သိကြတယ်ကိုချင်းစာကြတယ်မေတ္တာကရုဏာတရားညီမျှကြတယ်ဒါမှမဟုတ်ငင်းကုန်ရင်မရှိတော့ကြောင့်ဥဒ္ဒရကုလူကျောင်းမှာရဲမရှိဘူးဖမ်းဖို့ပြီးတော့ရဲမလို့ရဲတို့ပလိတ်တို့ဘာလို့မလို့ရဲတွေပလိတ်တွေမလို့ငင်းကုန်ချင်းမလို့တာတရားသူကြီးလည်းမလို့ရှေ့နေလည်းမလို့ဆရာဝန်လည်းမလို့သူနာပြုလည်းမလို့ဘာမှမလို့ကိုယ့်ကိုအေးချမ်းချမ်းနေကြတယ်မြောက်ကျွန်းသူမြောက်ကျွန်းသားတို့ဒီတီလာ၌မြဲသောကြောင့်သူတို့ဒီလူကိုစူးသောစူးပင်မပေါက်ဘူးသူတို့ဒီတီလာ၌မြဲသောကြောင့်လူကိုကြိုက်တော့ကြားမရှိဘူးကြက်သက်မရှိဘူးလူကိုကြိုက်တော့ချင်းမရှိဘူးရင်းမရှိဘူးဖြုတ်မရှိဘူးပွဲစိတ်မရှိဘူးလူအိမ်ပြညှောက်ရက်ဖြစ်ပြီးတော့ကြက်မရှိဘူးငွေမရှိဘူးကင်းမရှိဘူးအလွန်ကြီးမျှသောဥဒုကြီးရှိတယ်လေပြင်းတိုက်ခြင်းမရှိဘူးလေပူလုံးခြင်းမရှိဘူးမိုးရွာလုံးခြင်းမရှိဘူးမိုးဒီတရားနဲ့အညီရွာတယ်တရားနဲ့အညီရွာလဲဆိုရင်မိုးနေစမ်းရွာလားပေါ့ဘူးတရားနဲ့အညီရွာသောမိုးဒီ10ရက်တစ်ကြိမ်15ရက်တစ်ကြိမ်ရွာရတယ်ရွာသောမိုးဒီလုံလောက်ရတယ်အဲ့ဒါဥဒ္ဒရဂုရုကျွန်းသူကျွန်းသားတို့ကြီးငါးပါးဒီကလုံမှုရောအလိုလိုဖြစ်တော့တယံသာတသဘာဝဖြစ်တယ်မြောက်ကျွန်း၌ရှင်မင်းရှိတယ်ရှင်မင်းကနေဖို့ရပြတ်တက်ကြီးရှိတယ်ဘုံ90ရှိတယ်ဘုဂုံလက်ဆင့်ကြည့်တော့ပြတ်တက်ကြီးကသစ်ပင်ကြီးကအလိုလိုပြတ်တက်ကြီးဖြစ်နေတယ်အဲ့ဒီသစ်ပင်နန်းတော်ကြီးမှနေတယ်ရှင်ပင်ရရှိတော့လေလူတို့ကို၅ပါးသီလကိုပဲဟောကြတယ်ဓမ္မစဝတရား၄ပါးဟောကြတယ်မေတ္တာနဲ့နေကရုဏာနဲ့နေမုဒိတာနဲ့နေဥပက္ခာနဲ့တရားနဲ့နေဒါပဲရှိတယ်လူအလုံးကလည်းဒီတိုင်းနေကြတယ်အေးအေးဆေးဆေးနေကြတယ်အဲမြောက်ကျွန်းသူမြောက်ကျွန်းသားတို့ရဲ့အိမ်မလိုဘူးကိုယ့်ဘာသူလားကိုယ့်ဟာကိုအိမ်မဆောက်ရဘူးလေရာမလုပ်ရဘူးနွားမကြောင်ရဘူးဘယ်တော့တောင်ကောင်းတယ်လေသီလနဲ့ညဲတော့ကြောက်အဲမြောက်ကျွန်းသူမြောက်ကျွန်းသားတို့ဒီယောက်ျားရဲ့ပုံစံတောင်ဘယ်လိုရှိတယ်လဲပြောမယ်မြောက်ကျွန်းသားတို့ဒီသူတို့ဒီ၅ပါးသီလညဲတော့လူသူတွေဖြစ်တော့ကြောက်သူတို့ရဲ့ကိုယ်တန်တန်ဒီဗြမမင်းကိုနဲ့တန်တန်တူတယ်ဆိုတယ်ဗြမကာယဗြမမင်းကိုနဲ့တန်တူတယ်ဆိုတော့ကြောက်ဖွင့်ချိုးတော့ရင်အောင်ရှိတယ်ဒီပြိုးတော့ပခိုးအိုးရှိတယ်တင်မဆုံးရှိအောင်ညင်ညံ့တယ်ခါသိင်ရင်မရှိဘူးသူတို့ကခါချီခြင်းမရှိဘူးနံပိန်လေးတွေမရှိဘူးယောက်ျောင်းလာတယ်အကုန်လုံးတစ်မျိုးလဲပြိပြိုးတော့ရှိတယ်ရင်အောင်ရှိတယ်လက်ယုံလက်မောင်းတီတီဟပါဟုခင်တဲ့နဲ့လက်ယုံကဲ့သို့ပြိပြိုးတော့လက်ယုံလက်မောင်းတန်ဆွမ်းတော့လက်ယုံလက်မောင်းရှိကြတယ်မြောက်ကျောင်းသားတို့ဒီပေါင်တောင်ဒီချတာခြင်းမင်းနှာမောင်းကဲ့သို့အရင်တုံရေးအဖျားစွဲတော့အသားတို့ဖြင့်ပြေဖြောတော့နူးညံ့တော့နှွေးချွေးတော့ပေါင်တန်ရှိကြတယ်။မြောက်ကျွန်းသားတယောက်ရဲ့ကိုယ်ခန္ဓာကိုကြည့်တော့အမျိုးသမီးတယောက်ဒီတနေကုန်ထိုင်ကြည့်လဲအားမရဘူး။အလွန်ကြည့်ကောင်းတော့ယောက်ျားတွေဖြစ်တယ်။မြောက်ကျွန်းသားတို့ဒီအသားမဲသောသူတယောက်မှမရှိဘူး။အားလုံးအသားရည်ကြီး။တယောက်ကပုရည်တယောက်ကပိန်နေမရှိဘူး။အားလုံးညီမျှတယ်။ပိန်ရောသူမရှိဘူး။ပုရောသူမရှိဘူး။ရှင်လုံးသောသူမရှိဘူးဖြူလုံးသောသူမရှိဘူးအသားရည်အားလုံးညှိမြရကြတယ်မြောက်ကျွန်းသားတို့ဒီမျက်နှာကြီးကြံတန်းသောအသူမရှိဘူးလေမြောက်ကျွန်းသားတို့မျက်လုံးကြီးပကတိအားဖြင့်ကြည်လည်၍နေတယ်သူများဒီမျက်မှန်မျက်လုံးကြီးသောအားဖြင့်စောင်းမှန်မျက်လုံးမျိုးမရှိဘူးလေသူတို့မှာ၅ပါးသီလနဲ့မြဲ၍ဓမ္မစဝါတရားနဲ့ကြည်သောကြောင့်ကြည်လင်သောမျက်နှာရှိတယ်သူတို့မျက်လုံးကကရုဏာမျက်နှာမြဲရှိတယ်မြောက်ကျွန်းသားတို့ဒီပုံတန်လံကိုအမျိုးသမီးတယောက်ကကြည့်ရင်ရှေ့ကကြည့်ကြည့်နောက်ကကြည့်ကြည့်တနေကုန်ဆိုင်ကြည့်အားမရဘူးအဲ့လောက်တော့မြောက်ကျွန်းသားတို့ညစ်တဲ့ပွဲကောင်းတယ်တဲ့ဒါမြောက်ကျွန်းသားယောက်ျားတွေအကြောင်းပြောတာမြောက်ကျွန်းသူတွေအကြောင်းပြောမယ်မြောက်ကျွန်းသူတွေအကြောင်းပြောမယ်ဆိုမျက်နှာကြီးတွေကမော့လာလေကြာမြောက်ကျွန်းသူတို့ဒီကိုတော့ဒီသာဘာတိလာမြဲသောကြောင့်လူလည်းမကငါလည်းမညလို့ဆိုထားခဲ့ပြီအခြေခံခဲ့မြောက်ကျွန်းသူတို့အသားအယောင်ဒီငါပြေကငါသမီးများခဲ့သူခိုးချေဆင်းနေသူတို့အသားအယောင်မဟုတ်ဘူးစိတ်ဓာတ်မင်းသားဘုရားအလောင်းတော်ဤကျင်းရယတောဇရာဗဒသေသနာခဲ့သူလှော်ပြီးဥပြီးတော့ရွှေဆင်းနေသူတို့အသားအယောင်မဟုတ်ဘူး
ตัวเหมี่ยวจิ้นดูรู้อาตาอย่างที่มหาเสกาบ้านเนี่ยดูเลยมหาเสกาบ้านที่ช่วยอย่างเพชรตัวรู้ตัวพี่อุบิรู้ช่วยสุดดีกว่าเจ้าเปี่ยวรู้อย่างสิมหาเสกาบ้านอ่ะว่าวนรู้อย่างสิเหมี่ยวจิ้นดูรู้ดิอารมณ์ของเนี่ยเนี่ยตัวมหาเสกาบ้านเนี่ยดูรู้อาตาอย่างอกลงสิจ้ะเหมี่ยวจิ้นดูรู้ดิแม้รู้ดูไม่สิบุอาตาแม้ดูไม่สิบุผิวยอดีไม่สิบุ ตัวอะไรอ่ะเมียร่างเป็นตัวเปี้ยเนื้อช่วยเนื้อเดือดตัวดิเหนียวจิ้นตัวดิเนื้อลงตัวดิเนื้อฟ้ากระด้างน้องไงเหนียวลงไงดูอีเลนก็เหนียวลงสิเอ๋ดตัวดิเหนียวจิ้นตัวดิอีป้าอุดิมุมมุกเลี้ยชิจ้าเลยเหนียวข้างดิยองยองสิเอ๋ดเหนียวจิ้นตัวดิน้องดิยากระมงนุ่งนี่ก็ตัวเส้นเป็นหุ่ย เราจึงดูดีกูนั่งช่วยเราอยู่มีเจ้ามาไม่ใช่บุช่วยนั่งไม่ใช่บุกูนั่งไม่ใช่บุงาบาดีละเมียเราจ้ะเราจึงดูดีอันนี้ก็รู้สิยากมุ่งนั่งเลยก็รู้เส้นเลี้ยงเลี้ยงไปเลยเราจึงได้รู้ดีงาบาดีละเนี่ยตีเราอยากจ้าดีที่พี่เราจ้ะตัวกูเนี่ยช่วยนั่งไม่ใช่บุใจนั่งดีเดียไม่ใช่บุตัวมาเดินทางตามมาซาเราจ้ะบ้านนั่งมาไม่ใช่บุเราจึงได้รู้อันนั้นก็รู้สิเส้นเลี้ยงเลี้ยงไปเราบ้านนั่งเลี้ยงเราหน้าไปเลย เราจึงได้รู้ดีตัวกูนั่นมันเนี่ยจะเฟ้อตัวอันนั้นบ้ามันไม่ใช่เดือดเราจึงดูรู้อีกกูนั่งเลยมันเนี่ยจะเฟ้ออันนั้นบ้ามันไม่ใช่กูเราจึงดูรู้ดีตัวรู้ดีเย็นเจี๊ยดอ่ะมูยาสีตัวรู้กูก็อีเส้นเย็นยอดกูด้วยสีมูยาดีเนี่ยตัวรู้กูด้วยกันเอเลยเอเราสองยาดีเนี่ยตัวรู้กูด้วยกันรวยเลย ที่แกดูจะจัดบ่าวสิเลยยาวจนได้รู้ดีเบี้ยชิ้นอายุยาวจะดูยาวยาวจนได้ยาวจะสุดที่มันนิบัดด้วยเนี่ยยาจะเว้นจำหน้าสัวก็ยาวจ้าดีเส้นเล็กเนี่ยเส้นโตเนี่ยดียี่กองเว้นจ้าอยู่เฉยๆเส้นงานเนี่ยดีรูปยาววเว้นจ้าเส้นงานเนี่ยดีรูปยาวเฉยๆเส้นเช้าเนี่ยดีเบี้ยจงก็รูปยาวลุ่มโซเลยยาวจ้าเฉยๆลุ่ม นี่บัดดอเนี่ยยาตัวนี้เนี่ยเป็นยังตาหลอดดูสิเช้าเนี่ยตาตัวนี้ไม่เหมาะกันตาเช้าเนี่ยไม่ตัวเราจะไปเด็กข้างบีดอไม่เหมาะใครบุเดตัวเราบุตรเวียนจังพยาลูรอกาดอยาวยาดีเช้าเนี่ยเช้าเนี่ยดีรูปยูพิจดอเลยเบี้ยตรงเรายาวยาหมดเลยบุเดเช้าเนี่ยเช้าเนี่ยแต่งตัวเนี่ยเรายาวยาใส่ลูดีเลยเนี่ยตัวพยาเช้าเนี่ยยาวยาดีอันนั้นเนี่ยเช้าบีมา เรื่องของเรายาวยาเพียดเลยรู้แล้วไม่เอาเลยรู้แล้วไม่เอาอย่างข้างกูอยู่ด้วยกันเดินเสียมาอย่างข้างยาเลยเดินเสียมันเบี้ยเกี้ยอย่างข้างเว้ยมาเบี้ยบุเอร่าเนี่ยเสียเบี้ยมาเบี้ยตรงเรายาวยาเพียดเลยยังจงได้ยาวยาเลยดีเดินเสียดีเบี้ยตรงเรายาวยาเองอะไรกันนะกงลงเบี้ยยาวบายยาตายยากงลงเบี้ยตรงเพียดเลยเดินเลี้ยงเสียเลยเนี่ยเสียเลยเพียดเลยเดินงานเสียเลยเนี่ยเสียเลยเพียดเลย เด็กเจียเล็กเด็กเสียเล็กเด็กง่ายเล็กเด็กเสียเล็กเด็กอันนี้จะเช่าเจียเล็กเด็กเสียเล็กอันนี้จะเช่าเจียลูกอาเองสู้ลูกจ้าเลยไม่ใช่หูเด็กเสียเล็กตรงอาเองได้เด็กเสียเล็กตรงอาตัวตาได้ไหมเด็กลูกช้างปู่ยอกโบคันลายอกอาหมายอกเสียยอกกงลงจะบงจามแบบเพี้ยนเด็กเด็กเจียเล็กดีโอไม่รอดผู้อุจิไม่ใช่หูเด็กเจียเล็กดีทั้งผิวรอดผู้อุจิไม่ใช่หูเด็กเจียเล็กดีตัวจิ้วรอดผู้อุจิไม่ใช่หู เงาจงรารู้ดีตัวจงรู้ผู้อุจิไม่ใช่หูเงาจงรารู้ดีตัวจงรู้ผู้อุจิไม่ใช่หูเงาจงรารู้อาลงจะพิวนี่อาจจะเช่าได้ของที่บางอย่างที่พิจารณาแต่จะมุเงาจงรับเดียวกูไม่มาเดียวกันที่เดียวกันที่ดูกันรูปโยเล่คนรู้ว่ารูปโยดีคนรู้ว่าผู้ดีอะไรคนจะไม่ได้ไหนบุเดอาลงกูอาจจะเนื้อเสียอยู่ตรงอ่ะปงไม่ใช่พิจารณาเงาจงดูเนี่ยเบื้องที่อายุยาวดงเดียวไหม เนี่ยอันนี้จะมีเนี่ยดิเสด็จเนี่ยอยู่บ่เวรจ้ามีกองบ่เสด็จเนี่ยเสด็จเนี่ยดิมีกองบ่เสด็จเนี่ยดิอยู่บ่เวรจ้าเช้าเนี่ยดิอยู่บ่เวรดิเสด็จเนี่ยดิไม่มาดูลูลามีอะไรอยู่เอ้ยนับดีกันนับจะมีเนี่ยดิอาลูกเสด็จเนี่ยอยู่ตัวพิจารณ์เนี่ยยังดูรู้ดิเสด็จเนี่ยอยู่อันนี้จะมีดิอยู่ยาวบีพิจารณ์ อันเด็กเนี่ยเสียเลยเสียเจ้าเนี่ยอยู่แบบเพี้ยเด็กอันเด็กโตเสียเลยเสียเจ้าเนี่ยอยู่แบบเพี้ยเด็กงาเสียเลยเสียเจ้าเนี่ยอยู่แบบเพี้ยเด็กเจียจ่าเลยเสียเจ้าเนี่ยอยู่แบบเพี้ยเด็ก
ငါးရာကြာလဲ16နှစ်ရွယ်ပဲဖြစ်တယ်အနှစ်တစ်ချောင်းကြာလဲ16နှစ်ရွယ်ပဲဖြစ်တယ်မြောက်ကျွန်းတို့တို့ဒီအမဲအိုးကြီးလို့ရှာလို့မတွေ့ဘူးခံဖြူနေတော့အမဲအိုးကြီးမရှိဘူးတွားကျွန်းနေတော့အမဲအိုးကြီးမရှိဘူးခါကုန်းနေတော့အမဲအိုးကြီးမရှိဘူးနားထိုင်တော့အမဲအိုးကြီးမရှိဘူးမြေကြီးပုံတော့အမဲအိုးကြီးမရှိဘူး ယောက်ျားတို့ရောဒီဘယ်ကမျိုးဆိုဆက်ကြောက်နှဲ့ရွယ်တုံးကသွေးသားတိုင်းဆက်ကြောက်နှဲ့ရွယ်တုံးကရှိတော့အင်အားအင်တိုင်ယောက်ျားများဒီအသက်20ရွယ်ဒီပြည့်စုံတော့အင်အားသွေးသားစိတ်ဓာတ်ရှိတဲ့ကဲဆိုတချောင်ရှိပြီးတော့ယောက်ျားဒီလည်းပဲသွေး20ရွယ်တုံးကသွေးသား20ရွယ်တုံးကစိတ်ဓာတ်20ရွယ်တုံးကအင်အားရှိတဲ့ကဲဆိုယောက်ျားတို့ဒီဆက်ကြောက်နှဲ့ရွယ်ကသွေးသား20ရွယ်ကစိတ်ဓာတ်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်ကအာမစိတ်ကြောက်နှဲ့ရွယ်ကအသွင်စိတ်ကြောက်နှဲ့ရွယ်
天命间抽象系的啦，系不？要见大陆的大门要根本性系的啦，系不？大陆要见大陆的阿陆卢比欧一人弄一下的啦，不不。出家人要么弄，都要弄。要见大陆的，大陆的要家的要个特别棒，如果干么办？咱们要在真白天起的那么起步，要进入了的不要加个嘛，就在帮咱们要在真白天起的那么起步，没起多久，要进入了的也不用一点弄人家的那后步，哈哈哈哈，要进入要进入了的，多了的，路咱们吃家的，路咱们吃家的，不出钱都通常性那些的。都落地蹦那么大气的蹦那么大气那边敲上来了都落地的蹦那么大说的嘛蹦也通常在要将美马送标巴里去家的那边敲上来给单位去的要用住要用拉落地不住人的这个要蹦那么大托马标牛的通常去的都落地路那么干那么妙的蹦别去多要那上上路出来那上上说呀嘛，乌的嘛，大个人家那几个，那大那的米多的，啊，老多也叫米家多啊卡，都落的那都通常啊，这今年啥啥啥嘞，可能也可能也啥农老的那都这个，那咱们咋样？可能也得啥比多卡，都落最大出小月，你嘞，可能也在熬这一年时的，那大那的米多的，这今叫米家多啊卡，这叫叫米木呢，老西个都落的。这些表面上可能也带上过也没夸不可比了表面的记下来所以说那大家要看那个米我不摆来多看一直也要到对象要家面的没抓的说的所以说没抓的所以嘛龙华的地没抓的不非表抓的开始这说的你把这个别走的说他的而且说这些表面上可能也加了可能也加嘛过也夸的说的大家里面那边的可能也加上表面上的路边呢，那帮困了压家的，哎，困了压家的，对不？苗疆啊，苗疆多少的？那边个南边个就困了家，比较苗疆的啦，好苦。苗疆啊多的，路来么干，那来么偏些多少？这不的疆土疆啊多呢，么舒服，碰那么大比较苗疆风啊，路么干，那么偏，那长多少？苗疆土第二个，苗疆多第二个。不可来多看都是够个我来往刚才都一直念念着对戏的说的对戏的要要家里没必要抓的一必要抓的看啥呀来的那里对一必要抓的这个一必要进来碰说你就要进入掉个要交叉掉的别骂嘎呀起码没你过年碰别的也欧几年但第二把户现在没利用了忙的别觉得利用几年不白了他长前面以那帮人读到包浪金一直念尿到包浪金人不配进抗压到卡牛的秘密跨越个抓的节目说这人家人表目比较你来的大家不读到这个表目人你龙宝你龙宝我也没挂在表目的
တနေ့နဲ့တညကြာအောင်ပြောင်းမွေ့ရတယ်တနေ့တနေ့ညကြာပြီးတော့ကသူတို့ပြည့်စုံသွားလို့ကိုရင်းခွာလိုက်တယ်ခွာပြီးတော့ကနောက်ထပ်တခါစားတရစားထားလင်တခါစားထားလင်ခုနှစ်လက်ဝလင်နေတော့နတ်တုတ်တာစားစားတခဲ့ဆိုနောက်ကခုနှစ်ရမလို့တော့ဘာမှမလို့ကျင်တော့တကြိမ်ပြောင်းပြီးလို့တနေ့နဲ့တညညလုံးပေါက်နေလုံးပေါက်ပြောင်းပြီးလို့ကိုရင်းခွာပြီးတော့ကစိတ်တက်တယ်ခွန်လေးကြောင်နောက်တာပြောမျိုးချင်းမရှိကြတော့ဘူးယောက်ျားကသွားကြည်ရသွားနေကြရနေအမျိုးသမီးကလည်းသွားကြည်ရသွားလေယောက်ျားတယောက်ကဒီအမျိုးသမီးနဲ့မြက်တဲ့လှပါတယ်လို့ဇပွဲကဆိုကြတယ်လို့ရာသပံရွယ်ကိုရိုးမြေးကြပေါင်းမယ်ဒီစိတ်ထားမျိုးဘယ်ယောက်ျားကမှထားဘူးယောက်ျားလားဒီထိုနည်းတူအမျိုးသမီးများကလည်းသပယ်ဒီမဲမဒီဝေသံလို့ချက်ကြတယ်လို့ပါသပယ်ဒီရေနံဖြစ်တောင်မှသူလမ်းမပြတ်ပေါင်းကမောင်ရဲသက်ပွဲတဲ့ကဆိုရင်ဘယ်မြောက်ကျုံးသူကမှရရောက်ကြကိုဒီစိတ်ထားမျိုးမထားဘူးတဲ့သူတို့ကြီးအဲသူတို့ကအဲ့ဒီလိုပဲခွန်ကြီးရဲ့တစ်ချင်းခွန်ကြီးရဲ့တိုင်တိုင်အလိုမရှိတော့ဘူးခွန်ကြီးရဲ့ပြည်ပြီးတော့အခါခွန်ကြီးရဲ့ပြည်ပြီးတော့အခါသွေးသားကတောင်းတလာပြန်လေတဲ့သွေးသားတောင်းတလာပြန်လို့ချင်းချင်းတက်လာတယ်ချင်းချင်းတက်လာတော့အခါသူကသူတို့အိမ်ကြီးကဓမျိုးရှိတယ်သက်သားသူကသက်ပေအိမ်ကြီးသက်ပေအိမ်ကတကားကသကိုင်းတကားကြီးတွေရှိတယ်။အိမ်ကဝင်အိတ်သက်တော့မယ်လို့အိတ်သက်တော့ကသကိုင်းတကားကြီးတွေကအလိုလိုပိတ်သွားတယ်။နောင်နဲ့မိုးလင်းအိယာကထတော့ထမယ်ဆိုတော့ကသကိုင်းတကားကြီးကအလိုလိုပွင့်သွားတယ်။ဟောတို့မက်တဲ့။ကောင်းလိုက်တဲ့တကားကြီး။အဲ့လိုပဲအမျိုးသားတယောက်ကသူ့အိမ်ထဲကနေပြီးတော့အမျိုးသမီးတယောက်ကိုချင်းချင်းတားလို့အလိုရှိတော့ကတယောက်တယောက်အလိုက်ကြည့်ကြတယ်။ကူညီတတ်တဲ့တောင်းလျှောက်တတ်တဲ့အလေးရှိကြတယ်။စိတ်ထားကတည်နှင်းရတယ်။သူကတဲ့ကိုငါအလိုရှိတယ်လို့နှုတ်မြတ်မပြောဘူးတဲ့ပြောရင်လူကြားမှာကြောက်တယ်လက်ဟန်ပြတယ်လို့ဆိုတယ်ဘယ်လိုပြတယ်လို့မပါဘူးဂျပန်လိုလားပါလားတော့မသိဘူးအဲလမ်းပြသောကအမျိုးသမီးတယောက်ကအလိုက်ပြီးသွားကုညီရံအတွက်သူအိမ်ငယ်ကိုဝင်လာတယ်သူမဟုတ်အမျိုးသမီးကအလိုရှိကြောင်းသိရတော့ယောက်ျားတယောက်ဒီအလိုက်ပြီးသွားဆိုရင်လည်းကိုဝင်လာတယ်ငါကိုတူရဲ့အလိုဖြင့်ပြောမှုကြောင့်ရရှိတော့ကသကိုင်းစကားကြီးကအလိုလိုပိတ်သွားတယ်သူတို့ပြောမျိုးရပြီးတော့ကတကိုင်းတကားကြီးကအလိုလိုပွင့်သွားတယ်အော်တိုမက်တက်အင်းထူးဆန်းလိုက်တဲ့လောကပုံကြီးဒါကျမ်းဂန်ကဆိုတယ်ဒီအကြောင်းတွေပြည့်ပြည့်စုံစုံဘယ်မှာပါလဲဆိုတော့ဝိနည်းပိဒကသာရတ္တဒီမနီကြီးကကျမ်းမှာပါဠိလိုရေးထားတယ်ညမကန်းနဲ့ရေးထားပြီးမရှိဘူးမရှိတော့ကြောင့်ဘယ်ဖုန်းကြီးမှဒီတရားမဟောကြဘူးဟောလို့ရှိကြဘူးအများအပြားပါဠိကျမ်းဂန်တတ်တဲ့ဖုန်းကြီးတွေရှိကြပါတယ်ရှိတော့လည်းပဲဒီတရားမျိုးဟောခဲ့တယ်ဖုန်းကြီးဟောလို့ရင်းကသီလရဲ့အကျိုးဘယ်လောက်များတယ်လဲလောကကြီးဘယ်လောက်ထူးတယ်လဲဘယ်လောက်ထူးကြတယ်လဲဆိုလဲသီလနဲ့မြဲခြင်းဤလူလောကကြီးထူးခြားပုံကိုသိစေခြင်းလုံးလို့ဒီဥဒ္ဒရာဂုတုကြောင့်ကြောင်းခေါ်တယ်ပြီးတော့ယောက်ျားတို့ယောက်ျားသားတို့ဒီငါသားငါမယားသိမဲ့ခြင်းမရှိဘူးငါလင်ငါယောက်ျားမရှိဘူးဆံရွက်ခြင်းမရှိဘူးအလိုရှိသောကအလိုတူသလိုနဲ့ကြုံရနဲ့ညပေါင်းတင်ညပေါင်းတင်ပြီးတော့ကလွတ်လွတ်လပ်လပ်နေလေရှိကြတယ်ဒါကြောင့်မို့မြန်မာပြည်ဇပွဲတဲ့ကဆိုတဲ့ခဲ့ကိုပြည်ညင်အောင်ရေမာမျိုးပါလို့ညာကျော်ငယ်တဲ့မင်းဝန်ရွှေတောင်းလဲသွေးတော့မချောင်းအာကာပေါင်းကျဲပြောင်းတဲ့မြန်မာလူပြည်စေရလေလာလင်းမြေပါရွေစေတော့ခင်းလေးကိုမောင်းမမုံတဲ့သုံးဘဝကူစသည်ဖြင့်ဇပွဲတဲ့ကဆိုတဲ့သစ္စာသားမျိုးလို့ဘယောက်ကြစိတ်မှမရှိဘူးအမျိုးသမီးများကလည်းထိုနည်းသူဇပွဲတဲ့ကဆိုတယ်လို့လူတကာချုပ်ကြမြတဲ့ချက်ဆလောက်ပုံမဲ့လူမို့ရာဘုံမုံငယ်မျိုးချင်းရဲ့သက်သာအသက်နဲ့ထတ်တူခြင်းမဲ့သဘောတည်းရှိဖို့ပဲလေဘာသာပြီးဖြင့်ဒီလိုသဘောမျိုးဘယ်အမျိုးသမီးကမှမထားဘူးတွေ့တဲ့အခါတွေ့တယ်လို့ကျုံတဲ့အခါကျုံတယ်လို့ကူညီလိုက်ကြတာပဲသူတို့ဒီအဲ့ဒီလိုပဲပြီးတော့ခွန်လေးရဲ့တကြိမ်ပြုံမျိုးလို့ရှိတယ်တလလင်၄ကြိမ်အလုံးထုံးတာရှိတယ်တလလင်၄ကြိမ်တနှစ်လင်၄၀နဲ့၈ကြိမ်ပြုံမျိုးကြတယ်ထုံးတာရှိတယ်တပြေလုံးတပုံစံတည်းရှိတယ်သူတို့ရဲ့ဘုံဓမ္မတာပြီးတော့အမျိုးသမီးများဒီတလ၄ကြိမ်ယောက်ျားများနဲ့ပြုံမျိုးများဖြစ်တော့ကြောင့်ကိုဝန်ဆောင်ခြင်းကာမွေခြင်းရှိသလားရှိတယ်ဒီကြောင့်ပြောမယ်အမျိုးသမီးများကိုဝန်ဆောင်တော့ကသဘောတည်းကျွန်းသူတို့နဲ့အတူတူပါပဲကိုလာလဲဆဲလာပွားတယ်ကိုလာလဲဆဲလာပွားတော့လဲသူတို့ဒီဒေါသမာနမရှိဘူးအိတ်တာမစ္စရိယမရှိဘူးတယောက်နဲ့တယောက်ရှင်းလာမှုငဲ့ညာမှုရှိတယ်ပြင်းပြင်းနာနာရှိတော့ကြောင့်အမျိုးသမီးများကိုဝန်ဆောင်ရတာအလွန်လွယ်ပေါ်ပါတယ်အမျိုးသမီးများဒီကိုယ်ကဖွာတာနေတော့ကဝမ်းမိုက်နာခြင်းမရှိဘူးတဲ့ကျုံရှားခြင်းအနည်းငယ်သာရှိတယ်ဖွာတော့ကလည်းရေကုန်ငုံထွေးတဲ့ကတည်းကလွယ်လွယ်လေးဖွာရတယ်ဖ
ควาลาโรคเลดีอันนี้เจ๊เล่นจังยังไม่ชิบก้าวอยู่ยีเสียยังไม่ชิบควาลาโรคเลดีงูเยอะยังไม่ชิบตัวสมุนไพรจงอ่ะตัวตัวละดีมานาดีอย่างงูยาดีเลดีวันนี้ก็ทั่วลาเลยก็เคลียร์กันยังจะกวาดยังจะกวาดแล้วยังทำสุราได้เคลียร์ไปแล้วมั้งสิงูกังงูราได้สิตัวละมานาดีกูตัวละมานาดีจ้ะงูเลี้ยสุราตัวละดีมานาดีงูเลี้ยได้เคลียร์พวกเราตัวละมานาไม่ใช่บุไม่ต้องกระโดดนั่นเลยจ้ะไปเคลียร์มาไม่งูเมียวจงดูเมียวจงตาดูสิเออเมียวจงดูเมียวจงดูดูสิเคลียร์กูตาอินเวปายไม่ฟ้าจ้าเลยมือควายจ้าก็เล็บตาเนี่ยก็ยิงเว้นไปอยู่นู่นจะเช่นไม่ใช่กูเออคลีมือควายไปแล้วคลีกูไปรู้ชาติเลยจ้าแม่นี่เก่งดีคลีกูมือควายไปแล้วครับนี่เก่งอ่ะคลีตุ๊บไปดูเก่าอยู่เก่าอยู่ไปแล้วดีคลีก็อันนี้เจ๊เลี้ยงยังไม่ใช่ก็ยังยิ่งเสียยังไม่ใช่กูเก่าอยู่ไปแล้วดีคลีกูประเดี๋ยวเราไปมาอย่าเลยนู่นยังก็นู่นทัวร์ก็เอาไว้เนี่ยทัวร์เป็นดีแล้วหลังตรงหลังว่าก็เจ้าพี่อาจจะไปทายကလေးကဒုက္ခကိုအေးအေးဆေးဆေးအိတ်နေရတယ်။မိခင်ကငါကလေးကိုလေးကြိုက်ပါမလားဆိုရင်ကြမရှိဘူး။လေးပြင်းမတိုက်ဘူး။နေရင်ဘူးပေါ်မလားဆိုရင်ကြမရှိဘူး။နေပြင်းမပူဘူး။ကလေးချင်းလေးချင်းကြိုက်တော့မလားဆိုရင်ကြမရှိချင်းမရှိဘူး။ရင်းလေးအုံးပေါ်မလားဆိုရင်ကြမရှိရင်းမရှိဘူး။ဖြုတ်အုံးမလားဖြုတ်မရှိဘူး။ပွဲစိတ်ကြိုက်ပွဲစိတ်မရှိဘူး။သူတို့မှာကလူနှောက်ရက်တဲ့အရာဘာမှမရှိဘူး။အဲအဲ့ဒီလိုသိကြလက်ကြသိထားရတယ်ဒီအချိန်မှာယောက်ျားတယောက်ကလမ်းလျှောက်လာတယ်ဆိုတော့အောက်မဲ့ဒီမှာကလေးလေးတယောက်သိတ်ထားတယ်ကလေးလေးတယောက်လှမ်းကြည့်အောင်မှပြင်နာမှုရှိတယ်ဘသူကလေးလို့မသိဘူးအဲအဲ့ဒီဖွဲ့ကြည့်တော့ကကလေးလေးကပါဇက်ကလေးဟာတယ်ဆိုကလေးလေးနှုတ်ဆောင်နေတယ်လို့အလိုက်ပြီးသူယောက်ျားကပါဇက်ထဲကိုလက်ညှိုးလေးနဲ့ထိုးတယ်ကလေးကထိုးရလက်ညှိုးကိုယောက်ျားလက်ညှိုးဖြစ်စေမိန်းမလက်ညှိုးဖြစ်စေသူ့အမေနှိုးတိုက်တယ်ဆိုလို့လက်ညှိုးကိုစုပ်တယ်စုပ်တော့ကလက်ညှိုးကညှိုးထွက်တယ်ရပ်ပြတော့ဒီကလေးသိုးယောက်ျားကကလေးလေးနှုတ်ဆိုနေသည်မြကလပလိုလက်ညှိုးလေးထိုးပြီးတော့ရပ်နေတယ်ကလေးကနှုတ်ဝါသွားတော့ကပါဇက်ပိတ်သွားတယ်ဒီကကလေးလေးနှုတ်ဝါသွားပြီးဆိုတော့အဝက်ကလေးတွေထွေးသိပ်ထားပြီးသူကသူခရီးချက်သွားတယ်ထိုနည်းတော့ပဲအမျိုးသမီးတွေကရှောက်လာတယ်ဆိုတော့ထွေးသိပ်ထားတော့ကလေးလေးကိုကလေးလေးအိမ်ကပွင့်ကြည့်အောင်မှပဲအမျိုးသမီးများကကလေးလေးကိုညှာတာတဲ့စိတ်ရှိတယ်ဘသူသားလို့ဘသူကလေးလို့မသိဘူးဖွင့်ကြည့်တော့ကကလေးလေးကကလေးတွေလှုပ်ရှားနေတယ်ဆိုတော့ပါဇာဟာနေဆိုတော့ကလေးလေးနှုတ်ချာနေပြီလို့မိခင်ကမိခင်ဆိုတော့အမျိုးသမီးများကသိတယ်ပြီးတော့ကကလေးပါဇာချက်ကိုလက်ညှိုးလေးနဲ့ထိုးတယ်ကလေးကသူ့အမေနှုတ်လို့လက်ညှိုးကိုဆုပ်တယ်ဆုပ်တော့လက်ညှိုးကနှိုးထွက်တယ်ထိုးလိုက်တော့ကလေးနှုတ်ဝါပြီးတော့လက်ညှိုးလေးထိုးထားတယ်ပြီးတော့ကလက်ညှိုးရုပ်သိမ်းပြီးတော့ကလေးလေးထွေးသိမ်းထားခဲ့တာပဲဒီလိုပဲနေတယ်ကလေးကြီးဒီလိုပဲလာပိုင်းမှာနှစ်ပိုင်းကြီးလူတကလက်ညှိုးကိုနှုတ်ဆုပ်ပြီးတော့ကလေးပြန်ကြည့်လာတယ်နောက်ဆုံးအခါလေတခါလေနှစ်ခါလေဒီတော့ကသူကလေးဒီကြောက်ပြာဘောကဆင်းပြီးတော့သွားကျင်လာသွားနေကျင်တဲ့တွေဝင်ကျင်တဲ့အိမ်ဝင်တယ်ဝင်ကျင်တဲ့ဝင်လာတော့ကငါဒီမဝင်ခဲ့နဲ့လို့ဘယ်သူကမှမတားမြစ်ဘူးဝင်လာတော့ကယောက်ျားကဖြစ်စီကလေးကိုသွေးပတ်ပြီးတော့ရင်ခွင်းထဲသိပ်ထားတယ်မိန်းမကလည်းလာတော့ကလေးကိုရင်ခွင်းထဲသွေးပတ်ပြီးတော့သိပ်ထားတယ်ကလေးကအိတ်ချင်လောက်အိတ်တားတယ်ထားကျင်တဲ့အချိန်ထသွားတယ်ကလေးဒီကြောက်ပြာကဆင်းလာတော့ကအဖေဘယ်သူခေါ်ရမှမသိဘူးအမေလည်းဘယ်သူမှမသိဘူးကောင်းတယ်အမျိုးသမီးများဒီတောင်းငယ်ကိုရင်ဝင်ပတ်၍ကိုဝင်ဆောင်ရတော့လေကလေးအဖေဘသူလို့လက်ညှိုးထိုးမှပြချဘူး။ပေါင်းလိုက်တာတန်ရောစီမရှိဘူး။သူတို့ရဲ့ဆုံးပြေလောကနော်။ဘယ်တိုင်းဒါကဘယ်ပထဝီမှမရေးနိုင်ဘူး။ဘယ်သူမှမရေးဘူး။အဲဒါကကလေးမွေးဖွားခြင်းကြောင့်ပြီးပြီ။နောက်သူတို့ဒီသေတော့ကအတုပဘယ်လိုချလဲလဲပြောမယ်။သူတို့ဒီမွေးလာတော့တတ္တဝါဒီမတရားတော့တတ္တဝါလို့မရှိဘူးတတ္တဝါမှန်တယ်မြတ်သေးတယ်သူတို့သေးတော့ကအနှစ်တစ်ချောင်းကြာတော့ခါသေးတယ်အနှစ်တစ်ချောင်းမပြည့်ခင်သေတော့သူမရှိဘူးသေတော့ကသေတာနည်းဆဲတဲ့မရဏတန်တိကရောဂါဆိုတာရှိတယ်သူ့သဘူတိကျုံးမှာရှိတယ်အ ਨੇ ဆုံးအစာမစားခြင်းသားလို့ချောင်းဆိုးတာလို့စသည်ဖြင့်တခုခုရောဂါဖြစ်ရတယ်ဖြစ်ပြီးမှသေးတယ်မြောက်ကျုံးသူမြောက်ကျုံးသားတို့ဒီပါဏာတိပါတကမရှိဘူးသူများတဲ့စပ်ဖြတ်ခြင်းမရှိတော့ကြောင့်ရောဂါမရှိဘူးတိရစ္ဆာန်အတွေ့အစားခြင်းမရှိတော့ကြောင့်ဘာရောဂါမှမရှိဘူးသားရမို့သူတို့တန်ရှင်းသောစိတ်ဓာတ်ရှိတယ်။သားသောသားကလည်းတန်ရှင်းတယ်။ယာတိဥတ္တုကလည်းကောင်းသောကြောင့်ပြိုရွယ်သောကိုယ်ခန္ဓာပဲရှိတယ်။အနှစ်တစ်ထောင်ကြာသောအခါဘုရားကြီးပြန်သေးမယ်ဆိုသောအခါမာတော့သေးတော့မှာပဲလို့သူကိုယ်သူကြိုတင်နည်းနည်းပါးပါးသိတော်လဲစိုးရင်ပြာမရှိပူပန်စရာမရှိဘူး။ငါဒီအနှစ်တစ်ထောင်ပြည့်ပြီသေတော့မယ်။သေကာနီးပြီစိုးရင်မှုမရှိဘူး။ဘာကြောင့်လဲစိုးရင်ရမှာလဲဆိုတော့
မကောင်းမှုပြုထားသောအကုသို့ကံဘာမှမရှိဘူး။ငါမိမတွေသားမယားတွေဘယ်လိုနေရမှာလဲ။ပူပန်စရာမရှိဘူးမယားမှမရှိပဲ။ကလေးတွေအတွက်ဘယ်လိုနေရမှာသားလူမရှိပဲ။ပူအောင်ဘူး။ကောင်းလိုက်တာ။ငါအိမ်တွေဘယ်သူများသိမ်းမှာလဲ။ပူရရရင်အိမ်မှမရှိပဲ။တက်တဲ့အိမ်တွေကဝင်နေကြတာ။ကောင်းလိုက်တဲ့လောကကြီးတန်ရော့တယ်ဘာမှမရှိဘူး။အဲတွေ့တဲ့အိမ်တွေကောင်းနေကြ။ပေါ်လိုက်တဲ့အိမ်တွေကလည်းလုံလုံချုံချုံငွေငွေထွေးထွေးကြီးတယ်။အဲ့ဒီလိုဖြစ်သွားကြောင့်တန်ရောစင်ဘာမှမရှိဘူးတန်ရောစင်မရှိတော့ပူပန်စရာမရှိဘူးသေပြီးနောက်ကအပယ်လေးပါးရောက်မှလားလို့ပူပန်စရာမရှိဘူးဘာကြောင့်လဲဆိုတော့တတ္တဝါတဲ့တပ်ဖြတ်ခြင်းမရှိဘူးသူများဥစ္စာခိုးခြင်းမရှိဘူးမဟုတ်မှလည်းစကားလုံးချံပြောခြင်းမရှိဘူးဒါကာမိတုမိစ္ဆာလကလွန်ခြင်းမရှိဘူးသေတည်းတောက်ခြင်းမရှိဘူးဘာကာမမရှိဘူးမရှိသောကြောင့်သေပြီးနောက်တို့တွေအပယ်ကြီးရဲ့ကြခြင်းမရှိဘူးမြောက်ကျုံးသူမြောက်ကျုံးသားသေတိုင်းသေတဲ့ကောင်နတ်ပြည်ပဲရောက်တယ်ဒါမှမဟုတ်တို့ကံတရားကလုံခြုံပြီးတော့ဒီကနေ့သောကခွင့်ပြုတယောက်စီဥပမာပြောမယ်အဲသူ့မှာဘာယောဂါမှမရှိဘူးအေးအေးသေးသေးချုံမြဲတဲ့ဆောင်ကိုချုံရဲသူနေမြဲတဲ့အိမ်မှာနေပြီးတော့အေးအေးသေးသေးအိပ်ပျော်သွားရင်ပေးသွားတယ်ပေးသွားတော့ကဒီလူတယောက်ပေးပြီးဆိုတာဘာမှအကြောင်းလာတော့မထူးဘူးဒီလူအိပ်နေတာတော်တော်ကြာပြီရိုးရိုးအိပ်တာဟုတ်လားမဟုတ်လားတွေ့တော့ယောက်ျားတယောက်ကသူ့သူ့ရဲ့မျက်နှာကိုစောင်းကြုံဖွင့်ကြည့်တယ်ဆိုနေကအမျိုးသမီးကတွေ့လဲအမျိုးသမီးကဖွင့်ကြည့်တယ်ဖွင့်ကြည့်မျက်နှာကြည့်တယ်မျက်လုံးမှိတ်ချတယ်အသက်ချူတာမရှိဘူးဆိုတော့ကကိုယ်ရင်းစန့်ကြည့်တယ်အေးနေတယ်အနာကြီးရှိတော့ယောက်ျားတယောက်ကိုလှမ်းခေါ်တယ်နောက်တယောက်နှစ်ယောက်ခေါ်တယ်ဒီလူသေးတာအမှန်ဟုတ်တယ်လို့ဒီတော့ကတယောက်တယောက်ခေါ်ပြီးတော့ယောက်ျားချင်းချင်းသုံးလင်းငါးယောက်ကထိုသေးသူရဲ့ညိုလောင်းကိုအိမ်ထဲကပွင့်ချပြီးအပြင်ထုတ်တယ်ထုတ်ပြီးတော့အိမ်နဲ့လွတ်တော့ကြောက်ဖြာကြီးပေါ်သွားတင်ထားတယ်ကြောက်ပြကြီးပေါ်ရောက်တော့အခါပရိသာပဲမှရတော့ဆွတ်ဆွတ်ဖြူတော့အဝတ်ကြီးနဲ့ထွေးပတ်ပြီးတော့ကလုံကျုံစွာထုတ်ထားတယ်ထုတ်ထားပြီးတော့ကအသုဘသွားပြီးတော့လူတွေထမ်းပို့ရခြင်းမရှိဘူးညီကြီးနဲ့တူးပြီးတော့ညီပို့ရခြင်းမရှိဘူးမိချွာခြင်းမရှိဘူးရေမြော့ခြင်းမရှိဘူးအသုဘပို့ရလည်းမရှိဘူးအဲမြောက်ကျုံသူမြောက်ကျုံသားတို့ထူးခြားလိုက်ပုံကအဲ့ဒီလိုရိုးလောင်းကိုဖြူဖွဲတော့ပရိသာပဲမှရတော့အဝတ်နဲ့တော့ပြာကြီးပေါ်သွားထားတော့ကဥစ္စာလည်းကအမြင့်ကြီးတော့ဖွင့်ရှင်ကြီးကကောင်းငင်ကပြန်ဝဲပြီးတော့လာတယ်ဖွင့်ရှင်ကြီးကကောင်းငင်ကနေကြည့်တော့ကဟိုအရာဝတ္ထုဒီပေတော့သူဟုတ်လို့မဟုတ်လို့အေးအေးသေးသေးအတောင်မှန်ဖြန့်ဝဲပြီးတော့ကြည့်တယ်ကြာကြာလေးလှဲ့ပါကြည့်တယ်ကြည့်လို့မလုံမရှားကြတော့ကအေကံဟုတ်ပြီသူလူသေးပဲလို့ပြီးတော့ဖွင့်ရှင်ကြီးကအေးအေးသေးသေးပြန်ပြီးတော့ဆက်လာတယ်ဆက်လာပြီးတော့သို့သူဒီတော့ရိုးလောင်းပေါ်မှာအတောင်မှန်ဖြန့်ထားပြီးတော့ချင်းနှစ်ဖက်ဖြန့်မိမိရရကုတ်ချီလိုက်တယ်ကုတ်ချီပြီးတော့ကောင်းငင်ကိုပြန်ယူသွားတယ်ယူဆောင်သွားပြီးတော့ဝေးလောင်တော့သမုဒ္ဒရာကြီးရဲ့ပြစ်ချလိုက်တယ်အဲဖက်ခင်ကြီးကအတုပသင်းကျူတယ်မြောက်ကျုံးသူမြောက်ကျုံးသားတို့ကြီးမြားသောသီလနဲ့ကြီးတော့ကြောင့်အကျိုးပြီးထုလိုက်ပုံကငွေပွားသောကလေးကိုလည်းမိခင်ကတောက်လျှောက်ရခြင်းမရှိပြေတော့ခါလဲအတုပချရခြင်းမရှိကိုအိမ်လဲကိုဆောက်ရခြင်းမရှိကိုစားဖို့ရအတွက်လဲထွန်ရခြင်းမရှိအိုးအိမ်ရဲ့လို့ဆောက်လို့ရခြင်းမရှိသိမ့်မဲ့ရခြင်းမရှိဘာမှမရှိဘူးအလွန်ထူးခြားသောသူတွေတည်ပြီးတော့ကလည်းတည်တိုင်းတည်တိုင်းနတ်ပြည်ရောက်ကြတယ်အလွန်ထူးခြားသောလောကကြီးဒါကြောင့်မို့သီလနဲ့ငဲကြလောသီလနဲ့ကောင်းသောအရာဘာမှမရှိဘူးလူချင်းနဲ့ဆန္ဒပြည့်စုံရတောင့်တတိုင်းပြည့်စုံငင်းကြလဲသီလနဲ့ပြည့်ရသီလနဲ့တည်ရောသူတွေအရာခတဲ့ပြည့်စုံတယ်ဒါကြောင့်ပေါ့မြတ်စွာဘုရားရှင်ကသီလေပဋိဋ္ဌာယနရောသပင်ညောသီလာတိဟုသောကြောက်ဖြာနဲ့တည်တော်သူသည်ဘာဝနာကိုပွားတော်လဲလွယ်လွယ်လေးရတယ်တဲ့ကမ္မထာဘာဝနာပေါ့မြောက်တယ်လူကျင်သောသံဃာတောင်းတရလွယ်လွယ်ပြည့်စုံတယ်အ ਨੇ ဆုံးအားဖြင့်သီလနဲ့တည်တော်ပုဂ္ဂိုလ်ရွတ်သောပရိတ်တိတကောထက်တယ်နားလည်ကြနော်သီလနဲ့ပြည့်စုံသောသူသည်ဘာမဆိုလူကျင်ရအောင်မြင်တယ်ခုခက်လူတွေသည်သီလမဲရမှမရှိဘူးမိဘများကသာသမီကိုပုံသွဲရမှာသီလကိုတပါးဖြစ်ပြီးမြဲပြီတတ္တဝါတဲ့မတန့်နဲ့မတတ်ဘူးတခုအောင်မြင်တဲ့သူတပါးမြဲပြီသူများဥစ္စာမခိုးနဲ့အဲနှစ်ခုမြဲသွားပြီမဟုတ်မှန်တဲ့စကားမပြောနဲ့မဟုတ်တဲ့စကားပြောခြင်းဒီပစ္စသိသိနေခြင်းကမြတ်သေးတယ်အဲ့လိုညှူချပေးရတယ်နော်သာသမီဆုံဆုံးမရမှာမိတူမလို့မဆုံးမရဘူးချိုးပြုံးတဲ့စကားဖြင့်ငင်းငင်းသားသာသိသွင်းရတယ်သာသမီဆုံဆုံးမရမှာငေါင်ငေါင်မပြောရဘူးကောင်းကောင်းပြောခြင်းဒီသုံးမှခြင်းဖြစ်ပြီးဆဲဆိုချိန်သေးနေခြင်းဖြစ်တယ်အဲ့ဒါကိုလည်းနားလည်ရတယ်သာသမီကိုပုံသွင်းရမှာမိဘလူကကိုယ်ကလည်းအမူအရာပြရတယ်က
ကိုပြတော့နမူနာကိုကြည့်ပြီးသာသမီကတူလိုက်တယ်။ဥပမာပြောမယ်။တချို့မိဘတို့ဒီဟိုဝေပန်းဒီဝေပန်းဟိုအပြက်ပြောဒီအပြက်ပြောပြောတတ်တယ်။သူတို့ကသာသမီတွေဒီပုံစံလာတာပဲ။မိဘကတိတ်တိတ်ဆိတ်ဆိတ်သူများပြက်ဘဲတော့မှပြောအေးအေးဆေးဆေးနဲ့ဒီသာသမီဒီပုံစံလာတယ်။မှတ်ကြနော်။တရားပိတ္တတမေ။သံတာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ယင်လေကစုံမျိုးကြရတဲ့ဘုံလောကအန္တဝါဤသံဃာကြီးဒီကတဲ့တို့သူငါတို့သံဃာကြီးတဲ့ယင်လေလိုလာနေကြတဲ့အဆုံးငုံကြည့်တော့ဘယ်တော့ဆုံးမယ်မသိဘူးတဲ့အစကိုလမ်းမျိုးကြသိလိုက်ပြန်တော့လဲဘယ်တော့ကစမှမသိအစမထင်ဘူးဘယ်ကဘာကစခဲ့တယ်ဘယ်ဘုရားလက်ချက်ကစခဲ့တယ်ဘယ်ပုံစံနဲ့စခဲ့တယ်ဘသူမှမသိဘူးမသိဘဲမသိတော့လဲတို့သူငါတွေသံဃာကြီးတဲ့ဝင်ရင်ညောနေခဲ့ကြရတယ်လောကကြီးကဘုံလောကကြီးဖြစ်သောကြောင့်သူလဲဆိုင်တယ်ကိုလဲဆိုင်တယ်သူလဲပိုင်တယ်ကိုလဲပိုင်တယ်သူကလည်းသူနည်းနဲ့သူဟံညောနေတယ်လို့တို့ကလည်းကိုနည်းနဲ့ကိုဟံညောနေခြင်းဖြစ်တယ်ပေါ့။သံသာရောအဆုံးကိုလည်းမမြင်အစကိုလည်းမထင်ယင်းလေးကဆုံးညောကြရတဲ့ဘုံလောကအနဝဤသံတရာကြီးဒီကကာမကုလေဟိငါးပြာအာယုံကာမကုံအရှုပ်တရားရုပ်တော်နှင်းတန်ယူတော့ဘယ်ဘုံဘယ်ဘဝမှာမှအစတရမဆုံးနိုင်တခိုင်နဲ့ခိုင်မြဲရှင်တွဲပေါင်းစားအကြောင်းမပြတ်သည်ဖြစ်၍တဲ့တို့သူငါဒီတန်တရာကြီးတဲ့ကျင်လီနေရတာဘာလီနဲ့နိုင်ရလဲဆိုတော့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့နေကြတယ်အာယုံ၅ပါးကာမဂုဏ်တရားဆိုဒီကတရားယုတ်တရားရှုပ်တယ်ဒီတရားယုတ်တရားရှုပ်တွေနဲ့တလုံးလဲလဲနေခဲ့တာဘိုးဘွားတို့ကလည်းဒီတရားယုတ်တရားရှုပ်ကာမဂုဏ်တွေကနေမျိုးခဲ့ကြတယ်ဒီဘုရားမလဲအာယုံ၅ပါးကာမဂုဏ်တရားရှုပ်တဲ့နဲ့တလုံးလဲလဲနှစ်မြုပ်နေကြတော့ရှိသေးတယ်ဒါကြောင့်သူတော်ကောင်းလို့အကြည့်နဲ့ကြည့်၍သူတော်ကောင်းလို့အမြင်နဲ့မြင်၍သူတော်ကောင်းလို့အသိနဲ့သိတော့ခါချမ်းသာမှုရှိပါဘူးတဲ့၅ပါးအာယုံကာမဂုဏ်အရှုပ်တရားရုပ်တော်နှင်းတန်ရုပ်တော်ဘယ်ကုန်ဘယ်ဘုရားမှာမှအစတတ်၍မဆုံးနိုင်တခိုင်နဲ့ခိုင်မြဲရှင်တွဲပေါင်းစာအကြောင်းမပြတိဖြစ်၍ဒုက္ခကံတော်ဝါဒုက္ခဟု၍ညွင့်ဝဲမတန်းချမ်းသာကင်းစေဆရဲတုံဆရဲကြီးအစ်မန်ဖြစ်၍နေတော်သည်သာလင်သည်ဒါနီဣဒါနီဖျားဆုံးမှာဩဝါဒကိုကာဏသေးချကောင်းစွာနာကြမသားရပြီးဖြစ်သောယခုလိုဤကာမျိုး၌တရောထဒုက္ခကံတော်ဝင်ကြီးတွင်မှလွတ်ကင်းသည့်ဗမာချမ်းမြေ့ကြည်လင်စွာစရိတ်သာမိကြောက်ရွံ့ကြောက်ရွံ့နေနောက်တွလို့မဆုံးတမ်းအယောပဲကြေးကြေးအရေပဲခန့်ခန့်ယောက်ျားမြတ်တို့အာစွမ်းဖြင့်တကယ်တမ်းကြိုးပန်းအထုပ်ပါရောသတိဓမ္မမိတ်ဆွေများရှင်ဓမ္မကတိကအကျော်ဆရာတော်များရဲ့တရားတော်များဖြင့်ဗုဒ္ဓပူဇာဓမ္မပူဇာသံဃပူဇာတင်းညနဲ့မိဘဆရာတော်တင်းညကိုနားဆင်ကြည့်နူးလို့ရပါရဲ့မင်္ဂလာစိတ်တည်တယ်လို့မှာကက်ဆက်ခွေး CD တပြားများနဲ့ VCD တပြားများကိုဝယ်ယူရရှိနိုင်ပါပြီရှင်ကြည်လင်ပိသညွတ်မြတ်ကြအတန်ကုန်းတက်လေးထားတဲ့မင်္ဂလာစိတ်အတန်ကုန်းလုပ်ငန်းနဲ့ရောင်းဆိုင်ပြည်နေရာအမှတ်143 23လမ်းရန်ကုန်မြို့ဖုန်း2562